Dinin piyan çi dey sure çam. Piyan dey ne çeno et tuşin dey sure çam o. Tuçama çeno başa yazdı bambu. Dinin lukma dola apyo tan dey sure piya bama. Dinin çeno dey ne mani. Çünkü piyan ye şi çin sure piya. Çeno miyena Wenga dinin piya. เนี่ยเยชิชินสุริยะอัจจรดิเนี่ยเปียเปเสวันยะเปเตียกะเตอาลงะจีนูเสียเปวันยะเสียเปเตียกะเตอาลงะออมเนี่ยกูเนี่ยตะตะมันตะเกเปชั่วชุนนี่แหละโอ้ยะกะเตอาลงะกูตุเมียเลยละกันเนี่ยกูตุเมียเลยชินยะเปโอ้ไอ้ฉิงคํามาเปเปียอ๋อไอ้กูออมเนี่ยได้ฉิงคํามาเนี่ยชินยะฉิงคันเนี่ยได้คํามากูเส้นชันตาเนี่ยได้ฉิงคํามาเปเปียชินนี่ล่ะ ဒါဆိုရင်ကျွန်တော်ကြဆုံးတဲ့အချိန်ခါလေးကျွန်တော်ဝန်ခဲနေတဲ့အချိန်ခါလေးကျွန်တော်လမ်းမြောက်ပြီးတော့ဘုရားကိုမချစ်ခွန်းနိုင်တဲ့မချီးမွမ်းနိုင်တဲ့အချိန်ခါလေးကျွန်တော်အစ်စ်ထဲမှာချော်လဲနေတဲ့အချိန်ခါလေးမှာပေါ့ဘုရားကျွန်တော်ကျွန်မနဲ့အတူရှိတော့ဘုရားဒီနေ့ဘုရားအတူရှိခြင်းဘုရားကျွန်တော်ကျွန်မကိုချစ်ခြင်းဆိုတာက ကျွန်တော်ရဲ့ခံစားချက်တွေနဲ့ဘာမှမဆိုင်ဘူးเนาะကျွန်တော်ရဲ့စိတ်ကလေးခံစားချက်တွေနဲ့မဆိုင်ဘူးကျွန်တော်ရဲ့ခန္ဓာကိုယ်ကနေပြီးတော့ဒီအဖြစ်အပျက်နဲ့လည်းမဆိုင်ဘူးဩဘုရားရှိရင်ဘုရားရဲ့နှမောက်ကိုကြဆင်းနေဒီတော့ကျွန်တော်ဘုရားဘာလို့လဲတက်တာလေဩရံရဲ့ဝမ်းမြောက်ပြီးဩခန္ဓာကိုယ်ကလက်ကင်ရောက်ချင်တယ်ကောက်ထုတ်ချင်တယ်အဲ့ဒီအချိန်ခါမှာပဲဘုရားရှိတယ်လို့သင်
ချာချင်တော့ဘူးချီမမှုရတော့ကမှမရှိတော့ဘူးကတော့ဘုရားတွေလည်းအချိန်နဲ့မပေးဘူးဒီချိန်ခါမျိုးမှမတော့ဘုရားကျွန်တော်နဲ့အတူမရှိတော့ဘူးလားဒီနေ့ဘုရားသူရှိခြင်းဆိုတာကကျွန်တော်ရဲ့စိတ်နှလုံးခံစားချက်နဲ့လည်းမဆိုင်ဘူးဘုရားသူရှိခြင်းဆိုတာကကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့အတွေ့အထိအဲ့ဒီရတယ်လည်းမဆိုင်ဘူးဘုရားအတူရှိခြင်းဘုရားတည်းနဲ့ကျွန်တော်ကိုချစ်ခြင်းဆိုတာကကျွန်တော်ဆိုသွားတဲ့အချင်းလေးလိုပဲယေရှုငါကိုချစ်ပေသည်ကျမ်းစာအာဖြင့်ဒီကျမ်းစာအာဖြင့်ဒီငါတို့ဒီတည်ရှိစေတဲ့ခရစ်တော်ဒီငါတို့အတွက်ကြောင့်လောဘကလည်းမအသင်ခံတော်မူသည်ဖြစ်ဘုရားရှင်သည်တင်တော်မူသည်ဘယ်များပေါင်းချက်တော်မူကြောင်းကိုကိုယ်တိုင်ထင်ရှားစွာပြတယ်အဲ့ဒါကျမ်းစာများကျွန်တော်တော့မဖြစ်ပါနဲ့ကျွန်တော်တန်ရမဖြစ်ပါနဲ့ဘုရားရှင်ရှိခြင်းဆိုတဲ့နေရာကနောက်တစ်ပတ်တော့ပြောကြတယ်အဲ့ဒီပြောထားတဲ့နေရာကလည်းလက်တွေ့ဘုရားလောဘကလည်းမလုပ်ခဲ့တဲ့နေရာဖြစ်တယ်နောက်တဲ့ပဲ I love you လို့ပြောနေတဲ့နေရာမျိုးဒီသူကိုယ်တိုင်ကျွန်တော်ပဲကိုယ်တိုင်ထင်ရှားစွာပြလို့ဒီဒီတော့ဘုရားအတူရှိခြင်းဘုရားတည်းနဲ့ကျွန်တော်ကိုချစ်ခြင်းလို့ပြောလိုက်ဒီနေ့ကျွန်တော်ပြောတာကဘုရားလည်းဆိုတဲ့အကြောင်းပေါ်မှာကျွန်တော်ခံယူဖို့ရတယ်ဖြစ်ကျွန်တော်ခံယူဖို့ရတယ်ဖြစ်ကျွန်တော် acknowledge လုပ်ဖို့ရတယ်အသိမှပြဖို့ရတယ်ကျွန်တော်လက်ခံလိုက်ဖို့ရတယ်အဲ့ဒီလက်ခံခြင်းကပါလေကျွန်တော်နောက်အားဖြင့်ဝန်ခံရတယ်နောက်အားဖြင့်ဝန်ခံရတယ်ဩဘုရားကကိုချစ်တဲ့နှလုံးသားလေးကသိတယ်ငါဘုရားကိုကြုံတယ်မဲ့နှလုံးသားလေးကမဟုတ်ဘူးချမ်းသာတယ်မှာယောမခံပြီးတစ်ဆင့်အခန်းကြီး၈ ၉တဲမှာပါပြောထားလဲဆိုတော့တင်းနေယေရှုခရစ်တော်ကိုနောက်အားဖြင့်ဝန်ခံရတယ်တင်းနေယေရှုခရစ်တော်ကိုနောက်အားဖြင့်ဝန်ခံရတယ်စိတ်နဲ့လုံးထဲမှာတဲ့ဘုရားရှင်သူ့ကိုပြင်ချင်မှရှင်ပြန်ထမ်းတော့တော်မူဒီကိုယုံကြည်နေတဲ့တင်ကြယ်ကြီးရတယ်။ဒီနေ့ကျွန်တော်တို့ရဲ့တက်တော်မှာနောက်ဆိုတာရန်ကြီးရေးကြီးပါတယ်။နောက်ရန်ကြီးရေးကြီးပါတယ်။ဝန်ခံရတယ်။ဝန်ခံရတယ်။တင်းဒီယေရှုခရစ်တော်ကိုနောက်ပြန်ဝန်ခံလို့ကျမ်းစာကပြောတယ်။ဖယားခင်သူ့ကိုရှင်ပြန်ချင်းကရှင်ပြန်ထမ်းတော့လို့ဘုရားကိုသင်ရတဲ့လုံလာနဲ့မှယုံကြည်တကယ်တည်းဒ
直接就问感情压力问题吗？假如三比六，看到我用尽来看爱情，侬阿偏我问看伊，三人个就弄没人来，这看见爱情现在受伤了啦，我三比六爱情压力大啥？看到我用尽看法情看。OK， 你去搜寻方面啦。第二个，我性格不哩，我性格我天马上用尽你那呗，用尽你的可能啊，别到我家来嘛，你看你我也变一点，哎，贵多呢。我别到我家来过嘛，我也变的啊，老变的看呢。当然要我是你嘛，现在他那的用尽那呗，多少年嘞？你哪哪拉起你，你可别拿来去看嘛，我把眼睛起码要嘛。三人啊，都要在你呢，哎，你目的要在那个我给你去买鞋嘛，都别人弄的。咱们都爸妈都弄的呀，咱们第六给你去呀，他的目的要干，你那小不要得幸福，都不行。就是咱们这个马路边是文看呀，边路文看呀，文看呀，那马路边路文看呀。今天咱们的阳光在今天嘛，就变成了这些的美丽平原，阳光在嘛，都这样，不那么好。好比那些个嘛，阿拉哦，这可好嘞，可比了农家就是我看出来。就像农家，我看见啊，哎呀们，一句话嘞，培养俺们吃的，我看嘛，培养俺们不行的，就让我看嘛。चलो वो करने का मापा तो मापा है बामा चलो ये तक आते हैं चलो ये भी करना तो ये चीज़ भी कर दूँ एक और बामा बामा देख ले चीज़ तो देख ले तो यार ये वो क्या मां ते बदों में मशीन चेंज क्या मां वो क्या मां पहला मां जब चीज़ काम आने का मां कोरो कोरो ताने मशीन पे कोरा वो चीज़ होते हैं क明天我过了，都是你来接受的，我看嘛，把别人的是吧？我看你，我看你呢，对那老大他妈有真心啊多了，对我看那个样啊，他的时候老个怕多的，对我看那个样啊，培养啊我绝对输了我，对啊我看的时候老个怕的我看清的，哎你老个怕的我看那干嘛？把他那个叫什么？爱别人了，所以有几千人爱别人了，有几千比前的多多了。特别培养一个人的他他妈的得心情，个人的他他妈培养个有心情，个人的他妈培养个我吃起我第一遍也看到了呀。你在那里嘛是多出多听咯，给你只能说培养得我得比较吃。这种家庭里边，这种贵阳啥、皮卡啥里个家庭里边，家里面对呢，对呢，这个他妈难贵，难贵，我想买个老表里那边，我那年轻的老表里那边，家里面贵呢，这个他妈难贵嘛，看啥样的，对对个对嘛，来啥的，昨天七点多培养那个七点多表都回来，培养那个七点多，我没听呢。我看你这样的干什么？度娘表露，这样的嘛的培养我露，这样的干什么？那不也看咱那样？哎，你培养也，你干我跟这样的爹爹的爹，侬多远多远看咱也那样露，这样的干什么的？你是培养不事情呢？这些老干部奥运都不要你们，别人在羡慕你。要是在我培养跟高级对方的，看他们怎么主张家呀？你假如先发病，第一些病人一般不老过接受的呢。但是到我们那边不老，大多数人呢都心里一般不老过接受的呢。过了些保呢，大多数比如些第一类妈妈现在主要的家了，过了些天生比较大气候的嘛些，过了些当地的要来看大家去。阿拉那呢，比阿那么地方呢，我们要是来个得大车嘛。这些个今年个你高级名了，那变多了呀！那会，
ဆက်ပြောခြင်းဤဆောက်ခြင်းနဲ့ပြန်သွားနိုင်ရတဲ့အခွင့်။ဩဟာဘုရားဘုရားအဖို့တိတ်လို့ဖြစ်တယ်။ဘုရားမှလည်းအတူရှိတယ်ဆိုတော့ကိုဒီနေရာကနေယခုပဲ။ဩတိကလခန္ဓာမိကလယံကလပြန်သွားနိုင်ရတဲ့အခွင့်ကိုဖတ်ပြီးမှမြင်ကြောင်း။ယေရှုဘုရားရဲ့နာမနဲ့စကားအနန္တစကားမှာ၏။အာမင်ကျွန်တော်ဇာတိကံကြီးလေးခန်းငယ်ရှစ်လောကမှာတော့ဖတ်ပေးခြင်းနဲ့ဇာတိကံကြီးလေးအခန်းငယ်ရှစ်ဇာတိကံကြီးလေးခန်းငယ်ရှစ်တပန်သာဝရပြာကြီးနှုတ်ကပတ်တော်ဒီနာစီတို့ရောက်လာပြီကကံရဖို့ကမှာဇေရုဘဗေလာဒီဤအိမ်တော်ကိုအမြင့်ဤအိမ်တော်အမြင့်ကိုခြားခါသည်သူဒီလဲလက်ဆက်တတ်ရလိမ့်မည်ကောင်းကင်ဘုရားရှင်အရှင်သာဝရဘုရားမိနာကိုသိရှိရာသို့ဇေရုတော်မူဒီကိုတင်တို့တည်ရခါလိမ့်မည်နောက်ခိုင်းရတဲ့စေတမအမှုငယ်ပြုတော်နည်းရဲ့ကိုဘယ်သူမှမချိနဲ့နေပြုသည်ချိန်ချိုးသည်ဇေရုဘဗေလာနဲ့ရှိသည်ကိုထိုခုနပါတို့သည်မြင်၍ဝမ်းမြောက်ကြလိမ့်မည်ထိုနပါတို့ကမြေကြီးတစ်ပြေလုံးတွင်တောင်မြောက်ပြည့်တတ်သောသာဝရဗျာဒိမျက်စိတော်များဖြစ်သည်ဟုပြတော်မူ၏ဒီတိုင်းမှာကြည့်တဲ့အချိန်ခါမှာကျွန်တော်ဘာပုံသွားပြရလဲဆိုတော့ခန်းငယ်တစ်ဆယ်ထဲမှာအခန်းငယ်တစ်ဆယ်ထဲမှာအမှုငယ်ပြုတော်နည်းရဲ့ကိုအပေသူသည်မထီမဲ့မြင်ပြုသည်အဲ့ဒီနေရာကတော့ပထမဦးဆုံးဒီဘာဘုဒ္ဓနိုင်ငံကနေပြန်လာတဲ့အဖွဲ့တွေကပထမအဖွဲ့ဖြစ်တဲ့ဒီဇေရုဘဗေလာဥဆောင်တဲ့အဖွဲ့ဖြစ်တယ်။ဘာကြောင့်ပြန်လာတယ်ဆိုတော့ဗိမ္မာန်တော်ကိုနော်ဗိမ္မာန်တော်ကိုပြန်ပြီးတော့တည်ဆောက်ဖို့ရန်အတွက်နော်ပြန်လာခြင်းဖြစ်တယ်။ဤဗေလာလူအားလုံးကိုနော်ဒီနေ့ဟိုဒီဘာဘုလိုနိုင်ငံကနေပြီးတော့သိမ်းသွားတယ်။သိမ်းသွားပြီးတော့ပထမဦးဆုံးအတုပ်အနေနဲ့ပြန်လာတဲ့အချိန်မှာဇေရုဘဗေလာဆိုတဲ့တော်သူပါလာတယ်တောင်းတပါလေဆိုတော့မြို့ယူပြန်ဆောက်ဖို့ဖယားတစ်ခင်ကျင်းဝတ်တဲ့ကျင်းဝတ်တဲ့ဗိမာန်တော်ပြန်ဆောက်ဖို့ရန်အတွက်ဇေရုဘဗေလာပြန်လာတယ်ဆိုတော့ခုနကျန်တယ်မှာကျွန်တော်တွေ့ရဲ့ကျန်တယ်မှာခုနကျွန်တော်တွေ့ရဲ့ကျွန်တော်ရေးချိန်ပေါ့နော်ကျွန်တော်ပုံမှန်လိုပြောရေးချိန်အဲ့ဆာအဆောက်အဦစားဖို့တဲ့ချိန်တော့မှရေးချိန်လေးကိုကိုင်းပြီးတော့ကျွန်တော်စားဆိုတော့ပထမဦးဆုံးအမြင့်ချတဲ့ချိန်ခါမှာရေးချိန်နဲ့ကျွန်တော်စားတော့နော်ဆိုတော့ဒီတိုင်းတက္ကသိုလ်ဘုရားကနေပုံမှန်ဘုရားကနေပုံမှန်မဖြစ်တော့အာတန်ညီတော့အပြင်းပြင်းညီသွားအောင်နော်ရေးချိန်ဆိုတော့အဲ့ဒီချိန်ဒီအဲ့ဒီချိန်ဒီကိုတွေ့တယ်အဲ့ဒီဇေရုဘဗေလာသူပြန်ပြီးတော့ဘာဘုလိုနိုင်ငံကနေပြန်လာတယ်ပြန်လာပြီးတော့ဖယားကြီးရဲ့ဗိမာန်တော်ကိုစပြီးတော့သူဆောက်ဖို့ရန်ပဲသူလှုပ်ဆောင်တယ်အာပြည့်ရဲ့သူရှိတယ်လို့တစ်ချိန်တည်းမှာပဲအေးကန်ကန့်ကွက်နေတဲ့သူလည်းရှိစာဘလို့အုံမြင့်လေးပဲပြီးသွားသေးတယ်အဲ့ဒီအရင်ကဆက်ပြီးတော့လုံးလုံးလုံးမရဘူးဆက်ချမယ်ကြာတော့
16မိနစ်ကြာပါလူနေနဲ့ကြည့်ပြီးပြီလူနေနဲ့ကြည့်ပြီးဒီနေ့ကျမ်းစာမှာကျွန်တော်ကြည့်လိုက်တဲ့အချိန်ခါထဲမှာဖျားတာတဲ့ဇေရုဘဗေလနဲ့အတူရှိတယ်ဖျားခင်ရဲ့ဝိညာဉ်ကနပါလာတဲ့ဇေရုဘဗေလဒီဘိမတော်ကိုပြန်ပြီးတော့အောင်းငင်းချတဲ့အချိန်ခါမှာဝမ်းမြောက်တယ်လို့ပြောတယ်ဒီနေ့ကျွန်တော်လူတွေပြတ်တက်တဲ့အရာကအခမ်းအနားကြီးနဲ့ပြီးသွားတဲ့အချိန်ခါမှာငါတို့ကဘုဟုသရမမြင်ဘူးဒီနေ့လူတွေမြင်တတ်တဲ့အရာကဒီလူအောင်းငင်းသွားတဲ့အချိန်ခါမှာချင်းရောက်တတ်တယ်တော့တကယ်ပဲအချိန်ကြီးတတ်တယ်ဒါနဲ့စပြီးတော့ကျွန်တော်စာပြီးတော့ကျွန်တော်ရဲ့အသက်တာကိုယုံခံတဲ့အချိန်ခါမှာဘယ်သူမှထင်ကြည့်တန်တဲ့ဖရားကလည်းဇေရုဘဗေလပထမဦးဆုံးအုပ်ကြီးချတဲ့အချိန်ကနေစပြီးတော့ဖရားကစိတ်တက်နေတော့ဝမ်းမြောက်တယ်ချက်တော်ဒီကောင်မမများအသိတော်ဒီနေ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်အစပြုပြီးလူတွေမကြည့်ပါဘူးဒီမှာဒီတက်မှာဘာပြောထားလဲဆိုတော့ခုနအခန်းငယ်30တက်မှာအဝုန်ငယ်ပြုတ်တော်နေ့ရက်ကိုအဘယ်သူဒီမကြည့်မဲ့နေပြုတ်သည်ကိုယ့်ရဲ့ဘေးမှာရှိတဲ့သူရဲ့ဖြစ်ဖြစ်ကိုယ့်ရဲ့အမှုကိုယ်တော့ရဲ့စာပြောလို့တဲ့အမှုမှာတရားမှာအထင်အမြင်မသေးပါဘူးအမှုငယ်ပြီးမှပဲအမှုကြီးဆိုတာဖြစ်လာတယ်အမှုငယ်မပြီးမချင်းအမှုကြီးဆိုတာမဖြစ်လာဘူးဒီနေ့ကျမ်းစာထဲမှာလည်းပါတယ်ငယ်သောအမှုမှာသစ္စာရှိမှပဲကြီးသောအမှုကိုဖျားကားအပ်တယ누가내제누가비나사오때지나마아비레누가또고서포트때누가내내너내란아미란너산진배로게들이가아끼마래시게아테뚜예누요잠마래시게마아오예마부삐마로바부소비로너깨예စကားနဲ့ပဲကဲရအောင်သူရဲ့တုတ်ရက်ပင်နဲ့လေသူစန့်ကျင်တဲ့အရာတွေအများကြီးရှိတယ်။နောက်ပြီးဆိုသူလက်ကုပ်ဒီခဲ့သူသူချင်ခဲ့သူအဲ့ဒီဘိမှန်တို့ကြီးပြန်လေပြီးတော့ဒီဆောက်ချင်အမုန်းကပြတ်သွားတယ်။ဆက်ချောင်းနဲ့ကြာခဲ့တယ်။တို့တော့ဖယားကဖယားကဇေရုဘဗေလစပြီးတော့ဆောက်တဲ့အချိန်ကလည်းတရားတင်တဲ့အတူရှိဖယားဝမ်းမြောက်ချစ်တော်ကြီးကိုမမညာဒီနေ့ဘိမာတော်တင်ဆောက်ခြင်းဆိုတဲ့အရာကဒီနေ့သင်တဲ့ကျွန်တော်ရဲ့အသက်တာဖြစ်တယ်ဘိမာတော်တင်ဆောက်ခြင်းအရာကဒီနေ့သင်တဲ့ကျွန်တော်အင်တော်မိသားစုဖြစ်တယ်ကျွန်တော်ခံချက်ပေးပြီးတော့ကြက်ခဲပါတယ်ကျွန်တော်ဖိမှန်တော်ဆိုရင်ကိုယ့်ရဲ့တက်တာကိုကိုတီဆောင်နေတဲ့အချိန်မှာကိုယ့်ရဲ့တက်တာကိုကိုတီဆောင်နေတဲ့ခါမှာတော့အမျိုးမျိုးကျွန်တော်ကို support လုပ်တဲ့လူတွေရှိလို့ဒီချိန်ထဲမှာပဲကျွန်တော်ကိုအေးလန်တိုက်ဖြစ်မဲ့လူတွေလည်းရှိအဲ့ဒီရတာတို့ပုဂ္ဂိုလ်ကတော့အဲ့ဒီရတာနော်နတ်ဆိုးဝင်ဆိုးဒီနေ့ဖယားနဲ့အတူအသက်ရှင်လိုက်ဆောင်ကိုယ့်ရဲ့ပဲကျွန်တော်ကြိုးစားတဲ့အချိန်ခါတော့အမေးရန်အမေရာအရင်နတ်ဆိုးစရဝင်းနေနတ်ဆိုးစတာဆိုအမေရာကျွန်တော်ကိုတားဆီးတယ်စစ်တော်ကြီးကဘာမှမပြောတင်းနေတယ်နဲ့ကျွန်တော်တွေ့နေရတဲ့အရာတွေဖြစ်တယ်တင်းနဲ့ကျွန်တော်တွေ့နေရတဲ့အရာဖြစ်တယ်ဒီခန္ဓာကိုယ်ဆိုတဲ့ဖယားရဲ့ဘိမှန်ကိုကျွန်တော်ကအဖယားရဲ့အလိုလိုတိုင်းအသက်ရှင်ဖို့ရန်အတွက်ကျွန်တော်နေ့စဉ်နောက်တစ်ပတ်တော့နဲ့တည်ဆောက်နေတဲ့ချိန်ခါမှာတခါတည်းကျကျွန်တော်တို့ကဇေရုဘဗေလကို16နဲ့ဒေါ်နူမီယာတို့ပြီးပြီးလို့ချစ်တော်ကြီးကိုမောင်မောင်များတင်တဲ့ကျွန်တော်အဲ့ဒီဘိမှန်တော်ဆိုတဲ့ဖယားရဲ့နိုင်ငံကိုကျွန်တော်ထက်မှတည်ဖို့ရတဲ့ကျွန်တော်တည်ဆောက်နေတဲ့အချိန်ခါမှာစိတ်တကြရတဲ့အချိန်ကြီးနေရှိကောင်းရှိ
Then sit that down in the In the Masan, you get Nami Mahi, Yajani, Tari, the Gini, Naru, Yahai, Yashi, Ojaya, In the Mikasu, no, to the what would you go with in the Jaya? Utara, the Lachin, the Tamida, the Lachin, your walk is sorry. จนเนี่ยเรามามีเรียนมันเนี่ยเรียนเนี่ยสอนเรียนเนี่ยจนอปาเนี่ยโนมีโนเรจินะเรามาปุ๊งซ่าเมียวๆเนี่ยจนเราไปอยู่เนาะจนเราเนาะสันดาปะมันเนี่ยเรียนน่ะอยู่เนี่ยพอชิคุยามาเนี่ยๆๆไอ้เนี่ยมันว่ามันนี่สัจจะเนี่ยแหละเอ้ามันเนี่ยซอสตัวเราปุ๊งมาเนี่ยมันเนี่ยซอสสุทาเรตะเราอ้าวขอดูดิ คนรู้เรื่องจริงๆมาจนเราเรียนได้สันดาปะเลยสอบนี้เนี่ยเดี๋ยวเสร็จแล้วเราไปดูอุ้มชิมาเอี้ยตัวเส้นจะจำมาสูงเส้นจะจำสอบเนี่ยเอี้ยเลยแต่ไม่ตัวเส้นจะจำอ่ะงูเงี้ยไงอ่ะงูเงี้ยกูเนี่ยประมาณนั้นมาคุณเนี่ย ไอ้ตัวเสกโยเกเรียกับพยาจินนั่นเองตัวใหญ่ใหญ่เนาะตัวใหญ่ไม่ตามสู้เนาะเป็นมันเราตุ้งตีเศร้าเนี่ยเปลี่ยนเรื่องเพศสุดเลยเพศสุดเลยพยาตุ้งปีชาเลยพยาตุ้งปีชาเลยไอ้คุณกูตุ้งเราตุ้งตีเศร้ามันเลยเราเจอที่เดียวมันเลยเจอหน้ามาซะเจอหน้าลงไป ไอ้เพียงอุศรอวัตถะเจ้ามีมาสุดได้เนี่ยสุดท้ายท่านนี้ตามที่จะจ้องตัวยามีเอ็ดดูตัวยามีสุดท้ายนี้ชีวิตขันเดียร์สุดท้ายนี้มีอาวุธชีมาชีเดียร์ตัวนี้เนี่ยเดี๋ยวจะโน้มน้าวตัวนี้ก็มาเนี่ยปวดตัวใจสักเดี๋ยวเราไปตัวสุดท้ายนี้มาแบบนี้สุดท้ายนี้เราแบบนี้เป็นมันเราที่สุดที่สุดแต่ไม่ใช่ที่สุดจริงอ่ะ จะรู้เอ็นเจนอะไรนะมันเนี่ยทีนี้ที่เจนข้ามาจะรู้ที่ว่ามีพยายามเจนนั่นเป็นมุ่งผ่านที่นี่เลยทีนี้เสร็จรูปแบบเป็นแล้วก็พยายามเจนนั่นเป็นมุ่งตุลกันตุลกันเจนข้ามาไอ้มาวิญญาณคนนับบาลอะไรไอ้พยายามวิญญาณคนนับบาลก็วันเดียว จะต้องยิ่งกว่ามั่งเนี่ยทีนี้จะรู้พยานเนี่ยแต่เชื่อเรื่องจริงทำไมเกี่ยงผู้มีญาณอีหลาเนี่ยพยานเนี่ยจะรู้มั่งพยานเนี่ยจะรู้มีตาสุมั่งสั่งเรื่องเรื่องจริงออกมาญาณที่เราเชื่อละอันเป็นการจะรู้ว่าเชื่อละกันหรือเปล่าทุกตัวที่นี่จะต้องเป็นอาเป็นที่ไหนอย่างพยานมั่งเนี่ยปัจจุบันจะเชื่อพยานมั่งเนี่ยทุกที่อาจจะเชื่อพยานละไอ้ที่กมุ่งบุตร ตัวเบสสุดตัดไปเลยเมื่อกี้เนี่ยตัวเบสสุดตัดไปเลยทีนี้เต็งลูกเสียชีเรียกว่าเต็งลูกบ้าเบน่าก็มีเต็งจีชิมาจิมาไอ้ที่ยามันเต็งเต็งสันนิษฐานจิมาเต็งเข้มงวดจิมาเต็งตัดไปเลยจิมาตัวเต็งจีชิมาจิมาบาร์นิชก็ลงอยู่แล้วเลย เปียกงเปียกงเนี่ยเอ็มโยโยนกอาบีเอ็มโยงเปียกงเปียกงตัวตัวเนี่ยเนี่ยเต็มปีมาพยายามจีนันพยายามวางเงาเลยสุดเลยคุณอาคันเนี่ยคันเนี่ยกูเทมาเสือบ้าเปล่าดีอีกไอ้ดอกบุญชาดี ตัวดีเลยเลสตาอย่าเลยนี่อันนี้ชาเลยตัวเมสซาเลยตัวเมลสตาอย่างนี้ชุดนี้อันเป็นโน่ตินทีนี้เอาเมียชาเลยอย่างเต็มซาตินายเลยอย่างเป็นมันรู้ดีสักทีเต็มตะการุเต็มพิอาชินายพิอาบิโรดีสักที เต็มยังนี่ดาวเต็มพยาชนะเปลี่ยนไปสักชิมาเต็มสาเลยทีนี้นกบ้านนกบ้านเต็ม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 พยาบิดอเลสัตตาอย่างเดียวที่แม่
레사다야리 살창리 살창리 바마마라고 제우바 빌라니 오두 사게레 두꺼우니 차게레 오유유지 그리고 두 와네가오 와네네네 또아비 뽕비에게 빛도아비 또도대 노대도 무마 백만도 뒤섭지에 무마 타이나한지인데 디디다고 칸네데 세레마 바교타그레스로 이 아무카레 보지 아기모브레 라리 보지 아기모브 대고아나 아기모브 나예 대 위인노 아기헤데 라비 제우바베라 뜨고 뜨고 뭐두마 막고니구노레 이모가 보지 아기모브 오니 와이 유 아테 데요네 게 마제루바 빌라 투 베만도 소레 요루 주니 리포트 부니 자야오 에네 아네 라레 에야고 말레 베만도 기사고 호마 호부니 두냐 아베 히로 노 아로 두과 부니 와이고 요 라사마레 호 보치 아피레 호 데고 아라라 호 베네 아소야 가마 เปตะเทนตะเจกามาดิเบมารอดิซาโกลาปิโรอาปิราดิโนเวชันเมียดิมะโฮเมงายะตันเชนวินเยนโดตะโกอาปิเทนเนอะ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 
Amen. Tengo que ir a su lema. Y le no puedo decir que pase. Pino si le me. Pino si le me. Venga a lo que está haciendo. Payachi nante. Payachi nante. Venga a lo que está. Tú pure. Chemo por ni ante. Tú pure. La vida tiene. Tú ni voy a ver. Tú pure. Lo propio poco es voy a ver. Tiene canasle, tiene nanogado, payasin, tiene chicama, a mi mundo no se tiene la ley, tiene sati, tiene puente la ley. Te jale, tengo, tanga, serrete, lo chimi. Te jale, tengo, le gano, pima, mahoga, bo. No, payale, tu vesin, tiene, no, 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 payale. ไปมาโดนเทพผู้ใหญ่เป็นงาอลุชิเลยทุกตัวเนี่ยงามาโดนไหนโดนกูโกได้สิทธิ์จักรกูเป็นนามาชีเลยสิทธิ์จักรของจาเลยจริงน่ะเดี๋ยวเราโหดาตามแม้ตื่นซ้าพี่แล้วตื่นนรงดาเนี่ยอมเนี่ยฉะไปได้อย่างปะทุมมันเนาะตื่นเลยก่อน อะไรกูพยายามเนี่ยพยายามเนี่ยเตะเองเราจะน้องเกี่ยวบอกตัวเองเราพยายามเนี่ยมุซ่าจ้ะจะน้องมาตอนนี้โอ้เกวี่ยตัวเลยเองมันจะชักโอ้จะซ่าจริงจริงเดี๋ยวเราเสียอะไรชิ้นหนึ่งเนี่ยเนี่ยเนี่ยจะน้องได้ใช่ไหมมองมาเสียเอาสิเอ้ยเกวี่ยยังไง แต่แม่ตุเสชินตุเสชินตุเยอิงดาวพยายามเป็นมันหรือเปล่าพยายามเก่งหมดเลยเนี่ยพี่ผู้ตุเลสุดเลยไอ้ที่อยากตุเมียนตัวยาวเลยแต่เชียงใหม่เลยตุเมียนยาวเลยกูดีมีจีบมา
င်းမြောက်ပါတဲ့အဲ့မှာမျက်စိခုနလုံးဆိုတော့မျက်စိခုနလုံးဆိုတော့ဒီနေ့တော့ပြောချင်တယ်ဒီနေ့ကြီးပေါ်မှာလှုပ်ရှားတယ်လှုပ်ရှားတယ်ဝိညာဉ်တော်ကပဲဟုတ်နေမနေရတဲ့အရာအောက်မှာမမြင်ရတဲ့မမြင်ရတဲ့ဒီကလကံတော့မှအလုံးလုံးပြီဣတိနာသူမျိုးတွေယေရုရှလင်မြို့မှာဗိမာန်တော်ကြီးပျက်စီးနေတဲ့ဆိုတဲ့အရာကိုဣတိနာသူမျိုးတွေသူတို့ကြုံခံရတဲ့ဘာလို့နိုင်ငံမှာသူတို့ကြားတယ်သူတို့လက်ထက်ကလို့မရပါဘူးငါတို့ဗိမာန်တော်ကြီးပြည့်တယ်ဟေးငါတို့ပြန်ကြားရအောင်မရ No အပြည့်အစုံသူများရှိမှကြုံခံရတယ်ဖျားပါလို့ပဲကုရုမင်းဆိုတဲ့အခုဆိုသူတို့ဖာရှာလို့ခေါ်တယ်ဣဗရာဟိမအဲ့ဒီဘယင်အဖြစ်အင်္ဂလိပ်ကျန်ဆိုင်ရပ်ဆိုကြောတယ်အဲ့ဒီဘယင်အဖြစ်ဣဒီလာဒီလိုဒီဘိမှန်တော့ပြန်ပြီးတော့ဒီဆော့ပြန်ပြီးတော့ပြုပြင်ခြင်းနဲ့သူတွေပြန်နိုင်တယ်ဆိုတဲ့အရာကိုအဲ့ဒီကုလူမင်းကနေပြောအမိတ်ပြီးလိုက်အဲ့ဒီဘာဘုရုံနိုင်ငံကိုအဲ့ဒီဖာရှာကလာတိုက်ထုတ်နိုင်တော့လဲနိုင်ပြီးတော့အဲ့ဒီဘယင်ကနေသူတို့ဗိမာန်တော်ဒီစာဖို့ရံပဲဂျူးလူမျိုးတွေဣဒီလာလူမျိုးတွေကိုခွင့်ပေးလိုက်ချင်းဆိုတော့ပြန်လာတဲ့ဝိညာဉ်တော်လာတဲ့အိုးကလကာနောက်ွယ်လေးအာလို့ဒီခေါ်ထွန်းတော့ပိရဲ့အာနာတကိုရှိတဲ့သူတွေအားလုံးကိုဖယားကခေါ်ပြီးတော့ပါတယ်ကျွန်တော်တို့ကတုတ်တန်ခန်းကြီး27ခန်းရဲ့တိထမတုတ်တန်ခန်းကြီး27ခန်းရဲ့တိထမရှင်ဘီဤစိတ်နှလုံးကြီးရေချောင်းကလေးကိုကြည့်ဝေသာရဗျာဤလက်တော်၌ရှိသဖြင့်အလိုတော်ရှိသည့်အတိုင်းနေစီတော်မူ၏ဒီချောင်းလေးလိုပဲချောင်းလေးလိုပဲချောင်းလုံးမှာရှိတဲ့ဒီလိုပဲနော်ဖရာအလိုတော်ရှိတဲ့အတိုင်းဒီဘက်ကိုသွားဟိုဘက်ကိုသွားဖရာလုပ်ရအာမင်ကျွန်တော်ဖရာဒီမှာအရာခတ်တဲ့အားလုံးကိုပိုင်ဒီတတဘုံ not by might no by power by my spirit အရာခတ်တဲ့အမဖရာရဲ့ control ရှိတယ်တန်ရှင်းလို့ဝင်နေတဲ့ control ဒီပြည်ရဲ့တက်တာထဲမှာတင်းရဲ့တက်တာထဲမှာအဲ့ဒီတန်ရှင်သောဝိညာဉ်တော်တကူအလုံးလုံးနေတယ်။တင်းအစာပြည့်ပြည့်နဲ့အရာပြန်ပြီးတော့တင်းအားဖြင့်ကျွန်တော်ပြောမယ်။တင်းအားဖြင့်ပြန်လိုက်ပြီးတော့အဆုံးတက်တာကိုတင်းနေရတယ်အာမင်။ဘယ်မှာလို့ဒီဘီဘောလဲချင်ကမှာလေလူတွေအားလုံးဝမ်းမြောက်ကြတယ်ယူနီနာပြင်းထန်သွားတဲ့အချိန်ကမှအောင်မြင်သွားတဲ့အချိန်ကမှကြီးကျယ်ခံနာသွားတဲ့အချိန်ကမှယူနီအာပေးကြတယ်ယူနီဝမ်းမြောက်ကြတယ်ဒါပေမဲ့အဲ့ဒီအမှုငယ်ဆိုတဲ့အစာပြုတဲ့အချိန်ကမှယူနီတင်ချင်းဘူးယူနီအာမပေးဘူးဒီနေ့ကျွန်တော်တို့ရဲ့အာဖို့တဲ့ကချစ်တော်မြတ်ဘုရားမြတ်ဒီနေ့ကျွန်တော်ရဲ့အားကိုးဆက်ကဒီမြေဘုရား not by might လူအရေးအတွက်လည်းမဟုတ်ဘူးကျွန်တော်ဒီတင်းတို့ကိုကြီးကြီးတက်တက်ချိန်ခါတိုင်းမှာလူအရေးအတွက်လည်းဘုရားကအလုံးလုံး not by might not by power တတိတကြွလေးလုံးနိုင်ကြိုင်နိုင်တဲ့သူတွေလူနိုင်ကမ်းနိုင်တဲ့သူတွေနဲ့ဘုရားတော်ဒီနေ့ဘုရားတော်တို့ကအသေးတော်ဒီဆောက်ခြင်းမှာ by my spirit ခါကြကျွန်တော်အသေးတော်မှာဒီဘုရားရဲ့ဆံမှာ by might all မြားလို့ဆိုရင်တိတ်ပြီးတော့ကောင်းမှာရတရားဟောတဲ့ချိန်မှာလူတွေအေးခွန်အားရအားကြီးတယ်
大天路，就侬房子那边看一下，水路那边十枪的，十枪的，就侬林间路啥地方都没买了个十枪的，啊，苗苗一样的种呀，苗苗一样的种呀。别那，再看你表叔母的心路，太难了，苗苗，我只能交给呀。都，听到我都只能看在看嘛，不一定要别的都得了嘛。我只能说只能比，他现在说什么？哎，你个姐姐得有事吗？都不是比较近的，比较近的。米卡梅罗，你的高尼玛是米卡梅罗，比较近的。啊，对了嘛，对呀嘞，呀嘞，阿罗都进了比较近的。别的哪里呀嘞，阿罗都进了比较近的。第一比较近的米卡梅罗嘛，米的 church， 第二哪里 ？A 米的。没叫这事儿，六年前年里的，六年前年里年里的，但没为人咯，老老家的，老老家的那样的过下日子，对没？但是咯，为人咯，培养的为人咯，老老老家的那样的，比你培养进那个那样的，把别人说的对了，对了的，谁来也对了，我们讲。เต็นท์ออกมาชีนี่เลยไอ้ยาชีนี่เต็นท์ออกมาชีนี่ไอ้เด็กตัดเทียนเด็กเวรีโอ้โหเลยเต็นท์ออกมาเสียดีมากดีเดียวพอเสียเสียอะไรเอาชาอะไรจังหวะปีนทะเลเก้าสิบมันตัดทับไปเต็นท์ออกมาชีนี่ดีเดียวพอสักหน้าหนึ่งหน้าหนึ่งชั้นเดียวไหมปีน你个电脑里是的，有名的电脑里是的，哎，农村里的电脑里面是的，啊，挺新鲜。虽然把别人烧开的一样，容易挺新鲜，容易挺新鲜。今天那去年我家的电脑里有点挺新鲜，刚刚我就买的，哎呀，挺新鲜。哎呀，侬所以侬个不多活嘛，啊，在那屋顶上，在那接侬，给你培养方面的，接侬就多看培养的你也得，啊，就多接侬疏导给的你也得，啊，就多培养我们牛几个的你也得的，天天牛嘛，天天的嘛，培养起来，培养方面的。牛牛多一样的，今朝第三场的对嘛？对个呀呗，今朝就是看戏，比如看个呀呗。多少人来培养的啥戏？培养的啥戏？培养多少？不今朝把培今朝把培养别的时候 ，MMC 的电脑是吧？我可把那个微信一切开那个培养的讲的信号了。你们不妙嘛 ？NMC 那电脑培养的东西，真是的嘛是这样的。你们不妙嘛？培养的真是的，那电脑实验就表来钱了。哎，那电脑，今儿我那他那得苦呢，啊，钱要哪来看嘛？今儿我们三月弄培养也那真是的嘛，培养也那多咯，培养也没钱的嘛，今儿我八月份没要。你那叫我天天弄，我叫侬没那么漂亮。俺地少的都是那么漂亮。哎，你别弄了，俺地少开了，俺少开了，俺地长开了，多少年了？别弄。你那叫我天天弄，真弄不出来那么漂亮。真弄啥不了，啥不了，别弄嘛，洗起来就漂亮。俺没那么天天，别在这是干了，俺地少的都是开了嘛。
막 목하네. 베로만 목하네. 이니 프리야 디사오게 에테노르테마 프리야 두예 에치앙시 두예 이베 지내고 노무야 다시노무니 노무야 오 나카리 노무예야 아론가 두예 에치인다네카 에디 베이만도지 비시와네 ပတုလနဲ့ ဇေရုဘ ပြေတာလက်အားဖြင့်အဲ့ဒီအတင်းတော်ကအဆုံးပါပဲချစ်တော်တင်းတို့တင်ပါများကျွန်တော်ဒီမိမ္မာတို့ဒီတင်းတော်ကိုပဲကျွန်တော်ကတင်းတော်ကိုကျွန်တော်မှတ်နေပါမယ်ဒီနေ့ကျွန်တော်ရဲ့တက်တာကလည်းဘုရားရဲ့တင်းတော်ဖြစ်တယ်ကျွန်တော်ရဲ့အိမ်တော်ကလည်းဘုရားရဲ့တင်းတော်ဖြစ်တယ် ကျွန်တော်ရဲ့မိသားစုကလည်းဘုရားရဲ့မိသားစုဖြစ်တယ်ဒီနေ့အသင်းတော်ဆိုတာလူတယောက်ယုံကြည်သူတယောက်တယောက်ဒီမှာရှိနေတဲ့ယုံကြည်သူအိမ်တော်မိသားစုကြီးပေါင်းထားတဲ့နေရာကိုအသင်းတော်ပြောတာအဆောက်အဦမဟုတ်ဘလောက်ပဲကြီးကျယ်ခမ်းနားနေပါစေလူဘလောက်ပဲများနေပါစေဒီနေ့ဖခင်ရဲ့တန်ရှင်သောဝိညာဉ်တော်လှုပ်ရှားလို့မရတဲ့နေရာ အသင်းတော်ပြောတယ်ကျွန်တော်ဖခင်ကိုချီးမွမ်းတဲ့အခါကိုရောအပတ်စဉ်ကျွန်တော်တင်းနေမြောင်းလာတဲ့ချိန်ကလည်းမှာဖခင်ရဲ့လက်ရာဖခင်ရဲ့အကျဉ်းကြီးတော်ကိုပဲကျွန်တော်ချီးမွမ်းတယ်ဆက်ချောင်းရဲ့ဆက်ကွန်နေဆိုတဲ့အတိုင်းသာကျွန်တော်ရဲ့ခွန်အားနဲ့ဆိုတဲ့ကျွန်တော်ရဲ့ခွန်အားနဲ့ဆိုတဲ့ ကျွန်တော်ရဲ့ခွန်အားနဲ့ဆိုကျွန်တော်လည်းဘိုင်ဘိုင်ထားပြီးတော့ကျွန်တော်လည်းပြီးမှကျွန်တော်ပြီးမှဘာဘာတော်ရင်တိုင်းမစားလို့ပြန်ခေါ်တယ်ဘုရားကျွန်တော်ပတ်မှန်နေတဲ့ချိန်ကဘုရားဟောကောင်းရဲ့ပါကိုတော့လို့ဘုရား ဒီမှာအတင်းတော်ကြီးလို့ရံအတွက်ကျွန်တော်မပြောပါဘူးပြောတာလည်းခါမှာဟိုမှာရှိရဲ့ဆရာသမားရဲ့ဆူတောင်းပြီးတော့ဟိုမှာဆရာတော်လေးပါရှိတယ်ကျွန်တော်ပဲဆိုတာကျွန်တော်ပြရတဲ့ခါမှာဩငါလာရတော့ပဲငါသွားရတော့ပဲဟိုမှာကြတော့ဆရာသမားကြီးများကြီးကြားတယ်မှာဩကိုကသူတို့ပြောတဲ့အစားလေးလိုက်ပြီးတော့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 ဘာပြက်ကနာမှမရှိဘူးဟိုမှာ ကိုယ်ရမိသားကိုယ်ရမောင်မိုင်းရဲ့ရှိတယ်။အိုးအိုကေကွန်ဖရင့်ဆိုနေမှကျွန်တော်တိတ်ပြီးတော့ပြောတယ်။ဆိုတော့ဒီမေဘုံလာရတော့မယ်ကျွန်တော်ကပဲစပြီးတော့ဒီမှာလောက်တော့မယ်ဆိုရင်ကိုရောဟုတ်ရဲ့လား။ကျောင်းကိရှိကနေပြီးတော့ကျွန်တော်အပြေတော့ဆုတော့ဘုရားဘုလိုလေး။နောက်ပဲဆိုကျွန်တော်ရောက်တယ်။ရောက်လာတဲ့အချိန် တွေ့ရတဲ့အရာတွေမြောင်များဆိုတာရှိတယ်။ဒါပေမဲ့ဘုရားကျွန်တော်တို့ပြထားတဲ့အရာကမာစီလို့တောင်းတယ်။အော်ဟိုမှာဒီကိစ္စရှိရဲ့ဟေးဘုမာရင်များတဲ့တော့ဘုရားရှိခိုးလို့ဒီများတဲ့အဲ့မှာငါသွားလိုက်ပြီဘု။ကျွန်တော်မသွားရဘူး။ကျွန်တော်အတော့တခုလို့ပြောကျွန်တော်မလုပ်ရဘူး။ဟောငါတို့ဆိုလို့ဆုထားမယ်ဟေးလာကြဆရာလေးခေါ်လိုက်။ လူကျွန်တော်မလုပ်ရဘူး။ဒါကျွန်တော့ကိုကျွန်တော်ပြောတာကျွန်တော်မလုပ်ရဘူး။လူများတဲ့လူဆုထားတယ်။လူဒီကျွန်တော့ကိုကိုချင်တယ်။အဲ့ဒီညကျွန်တော်မသွားရဘူး။ကိုတော့မဲဘုံမှာရှိတဲ့လူတွေကျွန်တော့ကိုဘယ်လောက်ကြည့်မယ်လို့ချင်းလို့ချင်း။ကိုတော့မီးစင်းပြမှာကျွန်တော်မသွားဘူး။ကိုတော့တော့မှကျွန်တော်မသွားမယ်။ရင်းနဲ့ကိုတော့ကျွန်တော်ကြောက်တယ်။ကျွန်တော်မသွားရဘူး။ကျွန်တော်ဥမဆောင်ရဲဘူး။ အဲ့ဒီချိန်နဲ့ကျွန်တော်နားချင်းဖြစ်ပါတယ်။ကာရဲချိန်ကမှအရာခတိကားနဲ့ဘုရားသူပြည့်စုံတယ်။ကျွန်တော်တွေ့ကြုံရတဲ့အရာခတိကားလို့လည်းဘုရားကပဲသူဥဆောင်ပြုတော်မူတယ်။ဒီနေရာကြီးကြီးတဲ့နေ့ချိန်ကလည်းအသင်းတော်နဲ့တရားကြောင်ရောက်လာတဲ့ချိန်ကလည်းဘုရားကသူငိုချင်းဝမ်းချင်းဝမ်းကျင့်တယ်ရတာပဲ။
တန်တရပြည့်တပတ်တပတ်တလာတလာတနေ့ပြည့်ပို့ဆောင်ကြရဘုရားယေရှုတည်းနေဒီကတော့အာရုံကိုဂုဏ်ပြုခြင်းချီးမွမ်းခြင်းဘုန်းကြီးခြင်းရကတဲ့အာရုံကိုကျွန်တော်ပြရဖို့အမေရန်အမေရန်ကျွန်တော်ပြန်ပြီးတော့ပြဖို့ဖြစ်သွားတယ်ဒီနေ့တနေ့ကိုယ့်ရဲ့နောက်မိသားစုတွေတင်းတော့ဒီဆောက်တွေကျွန်တော်တို့ကဘုရားရဲ့တင်းတော့ကျွန်တော်တို့ကအာမေဒီဆောက်ပေးနေတဲ့အချိန်မှာဒီနေ့ပေးတဲ့ဒီမှာဝမ်းမြောက်ဘုရားကပဲကျွန်တော်ကိုဆုံးသတ်တော်မူတယ်ဘုရားကျွန်တော်ဆုံးသတ်တော်မူတယ်ဘုရားသူဆုံးသတ်တော်မူတယ်ဒီတော့ဒီနေ့ကျွန်တော်ဝမ်းမြောက်ဖို့ကဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာအမှုငယ်ကမထင်နဲ့ဒီမှာပြုံးနေ။အော်ငါတို့အသေးတော်လေးကတော့လက်ချိုးယူလို့ရတယ်မထင်နဲ့။အော်ဒီဟေးဆောင်ချက်ချင်းရဲ့လို non planet shaker အဲ့ဒီအသေးတော်ကြီးလို့ဘာကြောင့်ငါတို့အသေးတော်မဖြစ်တာလဲ။မထင်နဲ့မတင်နေတယ်ဘယ်လိုဒီနေ့ပြာသူ့လောလောဘယ်လဲတချင်တော့ဘယ်လိုပြောဒီနေ့တည်းကျွန်တော်ကိုယ်တုံးပြီးပြီသူ့ရဲ့ပြေလို့ဒီနေ့ပြာဘုရားချာဖို့ရတယ်ဘုရှိကျွန်တော်မြင်ရတယ်အယောက်စံတဲ့ဘုရားရဲ့မြတ်တာစင်ကြဘုရားရဲ့မြတ်တာစင်ကြကျွန်တော်ဝမ်းမြောက်တယ်ဒီမှာရှိလူဘုရားရဲ့နှလုံးသားဘုရားရဲ့နှလုံးကျွန်တော်တင်းတော့ညာဘုဘုမမနဲ့တင်းတော့ညာဒီနေ့တက်ခဲ့ရတယ်ရှိခဲ့ရတယ်ဒါနဲ့ဒီနေ့တင်းတော့ဘယ်သူမှတရားကိုတရားကိုမမြင်တဲ့နေရာလေးကတ်ဆက်ပြောတဲ့နေရာဘာမှရှိဒီနေ့ဆုတောင်းပေးနေဒီနေ့ကျွန်တော်ရဲ့နှုတ်ထဲကနေဖရားရဲ့ကောင်းမြတ်ခြင်းတွေပဲအငင်းနဲ့စင်စင်အာနေရဲ့ဒွေအားလုံးကိုလည်းဒီပဲချီမပေးနေတဲ့တင်းတော်ဖြစ်တယ်ကျွန်တော်လက်လာမိပုံမြင်တဲ့နေရာမှာတော့လက်လာမိရဲ့ဒွေညာတော့သူနေရာနဲ့အလုပ်လုပ်တယ်ဟာတင်းတော်ဆရာကြီးတက်တော့ဒီနေရာကိုဆရာလည်းဒီကိုခံတာတစ်ခုပဲတော်တော်ဖရားရဲ့ကိုခံတာနေနဲ့ဖရားရဲ့အင်တာနေနဲ့တော်ခံပြီးတော့တော့ကျွန်တော်ဒီနေ့ကိုယ့်ရဲ့လက်ကြီးဆန့်တန်းပြီးတော့အလုပ်လုပ်နေကြတယ်။ဂျေဇုလို့ဆိုတာအဲ့ဒီ။အော်ဟာတဲ့တော့ဒီမှာရှိမှရှိနေမှာပဲတက်နေမှာပဲငါကူညီမယ်။ဘုသူတောင်းခံရတဲ့အရာတော့အဲ့လိုဒီနေ့ဘုရားရဲ့အသင်းတော်ဆိုဒီနေ့ကျွန်တော်တွေကဘုရားရဲ့မြတ်တာဘုရားရဲ့သစ္စာကိုစင်ကြရတယ်ဘုရားရဲ့ခြင်းတော်ကိုချီးမွမ်းလို့ဒီနေ့ဘုရားသထားတဲ့ဘုရားရဲ့အာဏာကြီးတဲ့ကျွန်တော်ဘုရားရဲ့ခြင်းတော်ကိုပြောချင်ပါတယ်ဒီနေ့ကျွန်တော်ရဲ့တက်တာဒီမြေကြီးပေါ်မှာနောက်ဆုံးတော့အချိန်ကာလဖြစ်တယ်နောက်ဆုံးတော့အချိန်ကာလဖြစ်တယ်နောက်ဆုံးတော့အချိန်ကာလဖြစ်တယ်မောင်မိုက်ချင်းဒီအလွန်ပဲထူထားလိုက်တယ်လူတွေပေါ်မှာဒီလောကကြီးမှာထူထားလိုက်တယ်တို့တော့တင်ဤအလင်းဒီရောက်လာပြီဖျားချင်းဘုံဒီတဲ့ပေါ်မှာထူထားလိုက်ဒီနေ့ကလည်းဒီလိုပဲဖြစ်တယ်ဒီနေ့ကျွန်တော်ဒီနေ့အသိတော်တွေကိုလာတဲ့အချိန်မှာအနာရောဂါနဲ့လာတဲ့အခါမှာပြဿနာတွေနဲ့လာတဲ့အခါမှာဒီနေ့တုံ့ပြောင်းရတာနှုတ်ကပတ်တော်ဖြစ်တယ်။ကျွန်တော်ပြောတဲ့ဒီနေ့ဒီမှာရှိတဲ့သူတွေဖယားရဲ့နှုတ်ကပတ်တော်အဖြစ်ယေရှုခရစ်တော်ရဲ့အသိတော်အဖြစ်ဒီနေ့မှာဘေးအနာရောဂါမှာရှိလို့မရဘူး။ဖယားရဲ့မျက်မှောက်တော်ထဲမှာရောက်နေတယ်
ဘာအနာရောမှာမရှိရဘူးဘာမရှိတော့ချင်းမှလည်းမရှိရဘူးချင်းတော့ချင်းနဲ့ရှိရင်လားလေတော့ဖယားကတချို့ဘုံဝင်လို့ကသူရဲ့အနှွမ်းကြီးသူရဲ့ဘိတ်တွေနဲ့အားလုံးကိုဖြုံချနေအပင်တော်ကိုယ်ပြားခြင်းရှိကိုယ်နေတဲ့နေရာကြီးအင်းတော်ကိုရောက်လာတဲ့အခါမှာစုစည်းပါကြောင့်လေဒီနေ့ကျွန်တော်တို့ဖယားရဲ့တချို့ဘုံဝင်လို့ကိုယ်ပြားတယ်ကျွန်တော်ဘလောက်ပဲကိုယ်ပြားပြီးရှိနေဖယားရဲ့ခြင်းမောက်ကိုဆိုရဲဒီနေရာကိုရောက်လာတဲ့အခါအားလုံးပြန်ပြီးတော့ဖယားနိခောခန္ဒီလေးခန္ဒီခန္ဒီနိခောခန္ဒီလေးခန္ဒီခန္ဒီငါတို့နဲ့ဆိုင်ဖယားကိနေဆိုင်အကြောင်းသူဘာနာဒီမြေအိုးထဲမှာထည့်ထားရရှိသဖမဲတို့တော့လည်းတကိုးတော်ဤဂုံအပီဒီငါတို့နဲ့ဆိုင်ဖယားကိနေဆိုင်အကြောင်းသူဘာနာဒီမြေအိုးထဲမှာထည့်ထားရရှိသူဘန္ဒာဆိုရဲတန်ရှင်တော်ဝိညာဉ်တော်မြေအိုးဆိုတဲ့တင်တဲ့ကျွန်တော်မြေကြီးနဲ့မြေဘုံနဲ့မြေဘုံနဲ့လောက်ထားတဲ့တင်တဲ့ကျွန်တော်အထက်မှာအဲ့ဒီဖန်နာဆိုတဲ့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ရရှိပြီဒါကျွန်တော်နဲ့ဆိုင်ဘူးကျွန်တော်လုပ်နေတာမဟုတ်ဘူးတဲ့ဒီနေ့အဲ့ဒီဝိညာဉ်တော်ကနေပြီးတော့ကျွန်တော်ရဲ့တက်တာပြည်ပြီးလို့လောက်ဆောင်ပေးတယ်ဒီတဲ့ကျွန်တော်ဒီနေ့နဲ့ကျွန်တော်ရဲ့တက်တာထဲမှာဇေရုဘဗီလာကေတို့ငေတို့အမှုကိုကျွန်တော်စတင်ခဲ့တော်များလေဒါပေမဲ့ကြီးတော်ဥပ္ပဒေယကဆံပတ်ပြီးတော့ဖယားကမြေကုဏဘန္တာဖြစ်တဲ့ဖယားရဲ့ဝိညာဉ်တော်ကမြေကိုပြတဲ့ကျွန်တော်တို့ထဲမှာသူပြုတ်ပြင်းနေတယ်ပြုတ်ပြင်းနေရောက်စတဲ့တရားပြုတ်ပြင်းနေတယ်ဘုန်းကြီးကကျွန်တော်နဲ့ဖယ်လို့ရှိမှလည်းကျွန်တော်ပြောပါတယ်အားလုံးကိုကြည့်ပြီးတော့ကျွန်တော်ဝမ်းမြောက်ဘုရားပြုတ်ပြင်းနေတယ်ဘုရားပြုတ်ပြင်းနေဟိုးတကယ်ပဲလက်ပါလာတဲ့ဘိုးရင်းဖြစ်တော့ဘုရားပြုတ်ပြင်းကျွန်တော်ကိုယ်တိုင်မှစပြီးတော့ဘုရားပြုတ်ပြင်းနေတာပြုတ်ပြင်းနေဆိုတော့ကျွန်တော်အထဲကနေပြီးတော့ခုနကဘန္နာဆိုရဲဖယားရဲ့တန်ရှင်တော်ဝိညာဉ်တော်ကမြေကိုယ်တွေကျွန်တော်ထဲမှာသူပြုတ်ပြင်းနေတာအဲ့ဒီကျွန်တော်ရဲ့မြေဘုရားတကယ်ပဲလက်ပါပြီးတော့တကယ်ပဲဖယားရဲ့ဘုံကိုထင်ရှားစေဖို့ရတဲ့ဖယားပြုတ်ပြင်းနေတာကျွန်တော်ပြန်ပြီးချင်းအသက်တော်ကိုပြန်ပြီးတော့ကြည့်လိုက်ကိုယ်သက်တော်ကိုပြန်ကြည့်ကြည့်မနေ့လုံးလုံးနဲ့မတူတော့ဘူးကြံခဲ့တဲ့တားလည်းမတူကြံခဲ့တဲ့နေ့တွေနဲ့မတူတော့ဘူးဖယားလုံးနေတယ်ကျွန်တော်နဲ့တင်စူးစမ်းလို့မရပါဘူးကျွန်တော်နဲ့တင်စူးစမ်းလို့မရပါဘူးကျွန်တော်တို့ကိုတန်ဖိုးရှိတာပါအဲ့ဒီမြေကိုကတန်ဖိုးရှိတာပါလောက်ဆောင်ပေးတဲ့နေရာကအဲ့ဒီဘန္တာပဲဖြစ်တယ်ကျွန်တော်မြေကိုတလုံးအဲ့ဒီမှာဘာမှမရှိဒီမြေကဘာမှမဟုတ်တာအဲ့ဒီမှာကျွန်တော်တို့ကျောက်နော်ဘုရားတဲ့ကြောက်ပြီးချင်းအဲ့ဒီဘုရားတန်ဖိုးရှိတယ်တန်ဖိုးတန်ဖိုးတက်သွားတန်ဖိုးရှိဒီနေ့တဲ့ကျွန်တော်ကမြေဘိုးဖြစ်တယ်ဘာတန်ဖိုးမရှိတို့တော့ဘုရားကသူတန်ဖိုးရှိဖို့ရန်အတွက်သူမလုပ်ပေးတယ်အဲ့ဒီဘန္တာဆိုတဲ့တရှိသောဝိညာဉ်တော်ကိုကျွန်တော်ဒီမှာထည့်ပေးတယ်ထည့်ပေးရတော့ဒီနေ့ကျွန်တော်ကတန်ဖိုးရှိပါကျွန်တော်ရဲ့တက်တာတွေကမနည်းနဲ့မတူဘူးလေတရက် PT ရဲ့တရက် PT ကျွန်တော်ပြုတ်ပြင်းချင်းခံရတယ်တရက် PT ရဲ့တရက် PT ရဲ့ဖျားချင်းတဲ့တက်တာဖျားဝမ်းမြောက်တဲ့တက်တာကိုကျွန်တော်ထင်ကလေးတရှိသောဝိညာဉ်တော်ကလည်းပြည့်စ
Senti la geografia. Di te già. Se non è tanto. Nevertheless, coloro che lo vedete, coloro che lo scimmie, fai conto, ciao. Coloro che lo scimmie, se non mi date la linea come pare, coloro che lo scimmie, fai conto, ciao. Nevertheless, ti dite che ce non è tanto tema. ปิตรุรุตะญะโลภาเกติปาหมะเลสะตะลุจิโนสิทธัจจะติไปดีอาโลสีโลเตนิติโตวิตรุตะนาเตยโนนิเนปิยากะงายะโตไตเมตรุตะญะโลจูซาโตญะเลงาตะขอมะมะยะโตทันตะระนะโตเวปา งานที่เราทำเนี่ยแต่งานเดียวเนี่ยมีคนเนี่ยอยากจะงานพันเนี่ยงานพันเนี่ยคำว่างานยาวงานยาวมากเลยตุลุสาวุนี่จีเรมาเพื่อเด็กคือรู้เนี่ยมีการที่จีโนมาจัดกันไหมมาเพื่อแต่ไม่เอรีเนี่ยงานที่เราทำเนี่ยจะต้องเป็นตัวเองแต่ทำไมไม่รู้จัก มีอะไรเนี่ยอะไรบ้างมาเนี่ยบ้ามาเลยก็ชิลล์มีอะไรมาทาร์เรียอะไรมีอะไรทาร์เรียอะไรเสร็จแล้วมาเจอสิทาร์เรียอะไรบ้ามาเพิ่มมาแล้วแต่แม้ในระดับนี้รู้ไว้ทุกทีที่นี่นกบัตรตัวเต็มปอมา นกกระบอกโดนยอมมาพี่เตียนอมุเตียนอมุเนาะพยาชินะเวปีญาสิมาเตียนเตียนเนี่ยตื่นจุ่มเนี่ยได้อมุพยาก็เตียนเสร็จปีญาสิมาเตียนเห็นมั้ยเนเวอร์เดเลสส์ โคโลโลชิเยไดเราไปกับหมู่ชาวบ้าน ปีทุยะตะตะจรุงจี้ได้ถึงมาพระองค์ติมีมาพระองค์สักกะมีมากองจีขันษาได้ใครจะจรุงหลุดหลีกถึงได้พระองค์สักกะมากวนนี่ไปแล้วตัดชิงออกนี่มาพระองค์สักกะมาพระองค์ปี้สักมีมาพระองค์กองจีเต็มมาดีแต่จรุงพระองค์สักกะได้ พยายามบีสักเกอกองจีมีมาเปตรุเยตัตตะตะตุมพยายามเยตัตพยายามเยปริสุปะกะไอ้หนูเปตรุเยตัตตะมาครัตโตตุมะติยอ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 ย
တရှင်ပြီးတော့မှပဲဖျားရှိတာပါဘုရားရဲ့ကောင်းမြတ်ခြင်းကိုမြင်ပြီးတော့မှပဲဖျားရဲ့တရှင်ခြင်းကိုကြွားရချင်ပါလားဖျားရဲ့တရှင်ခြင်းသူ့ရဲ့မတရှင်ခြင်းကိုမြင်ပါလားဒီနေ့ကျွန်တော်လူတွေကပြတ်တယ်ဩမင်းတရှင်အောင်ဒီမှာဖျားကကောင်းခြင်းပေးမှာမင်းဆက်ကမှဖျားကကောင်းခြင်းပေးမှာပြည့်စုံတဲ့ကပ္ပံတရှင်ကဆက်မှမဆက်ကတည်းဖျားမှမသိဘူးတမန်သူပြီးသွားလိုက်ကြတာအဲ့ဒီဘုရားရဲ့ကောင်းတဲ့ခြင်းကိုပြီးသွားလိုက်ချင်တာအဲ့ဒီခြင်းကနေစပြီးခရစ်တော်နာကိုတိုက်တဲ့သူဖြစ်သွားတယ်ဒီနေ့ကျွန်တော်စိတ်ထဲမှာရှိဖို့ငါကောင်းမှဘုရားကကောင်းချီးပေးမှာအဲ့ဒီစိတ်ကိုထားခဲ့ပါဘုရားငါဆက်ကမှဘုရားကကောင်းချီးပေးမှာအဲ့ဒီရတာတယ်ဒီတခင်ယေရှုခရစ်တော်ဆိုတာကသူပါပြောတယ်
သူရဲ့တပည့်ခမည်းတော်ကိုမြင်ခြင်းနဲ့ဘယ်လိုမှလည်းသူရှိတယ်လေငါ့ကိုမြင်တာခမည်းတော်ကိုမြင်တာခမည်းတော်ကိုမြင်တာငါ့ကိုဒီနေ့ခမည်းတော်နဲ့တားလို့ကတတ်တယ်ခမည်းတော်ရဲ့နှလုံးသားအားလုံးကဒီနေ့ညစာတိနဲ့ခံယူတဲ့တားတော်ပေါ်မှာခမည်းတော်ကထည့်ထားဒီနေ့ကျွန်တော်ဘုရားကိုမျိုးမျိုးမြင်တော့ငါတို့သက်ရှင်မှငါတို့ဆက်ကမှဒီတမမဲ့ဘုရားကကောင်းချီးပေးမှာဘုရားကကောင်းချီးပေးမှာဘုရားတို့ရဲ့နှလုံးသားအစစ်မှာယေရှုခရစ်တော်အားဖြင့်ညီကြီးမောင်ကျွန်တော်ကိုကြားရတယ်။သူဖြင့်ပေတရုအားဖြင့်ဒီနေ့တည်တဲ့ကျွန်တော်ဘုရားများခဲ့တယ်။သင်ဆက်ကမှသင်ထဘုရားကောင်းချီးပေးတော့ဒီပြာရဲ့ကောင်းမြတ်ခြင်းကိုသိရဲ့ဒီအချိန်လေးမျိုးပါပဲမြင်ပြီးတော့ပေတရုပေတရုရဲ့တက္ကမဖခင်ရဲ့ကောင်းမြတ်ခြင်းကိုမြင်တဲ့အချိန်ကမှဖခင်ရဲ့မြင့်တာကိုခံစားရတဲ့အချိန်ကမှသူပြာရဲ့နောက်သူလိုက်အတင်းကိုဖခင်ရဲ့နောက်ငါတော့လိုက်ခဲ့လို့ချက်ချင်းလိုက်ပါတိုက်ကုန်ကိုချပြီးအဲ့ဒီငါကစတယ်လိုက်ပါတယ်ဒီနေ့ကျွန်တော်အားဒီဘုရားဖရာရဲ့ကောင်းမြတ်ခြင်းကိုသိတယ်။သိပထမဆုံးပထမဆုံးခံထိုက်တယ်။သိမကြိုးစားနဲ့ငါကောင်းမြတ်မှဖရာကောင်းခြင်းပေးတော့ဖရာဖရာကောင်းမြတ်ခြင်းကိုသိနေတဲ့အခါမှာဖရာလက်သင်ပြန်ပြီးတော့ပြေးနိုင်တယ်။ဖရာတင်ကိုချက်တာလို့ပြေးတဲ့အခါမှာဖရာကိုသင်ချက်သွားနိုင်တယ်ဒီတိုင်းကျွန်တော်ရောင်းစီတိုင်းပြတ်တပ်ပြီးဒီလိုပြန်နေပြီးတော့စင်ကြရအောင်။အချင်းတော်ဘုရင်တော်ဒီရောက်စရဲ့တက်တာတကယ်ပဲဖြစ်စီပြီးပါစေ။ဒီနေ့အချင်းတော်ဘုရင်တော်ဒီဒီနေ့ဖရာရဲ့စစ်မှန်တဲ့ကျေးဇူးတော်ကိုဒီလိုကိုသင်ပြပြီးပါစေ။ကျွန်တော်ကောင်းမှဘုရားကလက်ခံတာဘုရားကောင်းလို့ကျွန်တော်ဘုရားကလက်ခံတယ်။ဒါနဲ့ကျွန်တော်ဘလို့အခြေအနေမျိုးကြီးပဲဖြစ်နေဒီနေ့ဘုရားတဲ့ကျွန်တော်ရဲ့စကားပြောခြင်းနဲ့အေးရန်ပြောခြင်းနဲ့ယေရှုငါ့ကိုချစ်ပေသည်ကျမ်းစာအားဖြင့်ပြောရတယ်။ဒီနေ့တင်ကျွန်တော်ကိုဘုရားသိပြီးတော့ချစ်ဘလို့ချင်းနေမျိုးမှလည်းဖြစ်ဖြစ်တင်းနေကျွန်တော်ကိုဘုရားချစ်ဘလို့ချင်းနေမျိုးမှလည်းဖြစ်ဖြစ်ကျွန်တော်ထိုက်တန်နေဖြစ်စေမထိုက်တန်နေဖြစ်စေဒါကျွန်တော်ပါတယ်ကျွန်တော်ခံယူတဲ့အရာဖြစ်တယ်သို့တော်ဘုရားရဲ့ရှိမှတင်းနေကျွန်တော်ဒီထိုက်တန်တော့ဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်တယ်ဒီထိုက်တန်ခြင်းနဲ့ကျွန်တော်ဘုရားကျွန်တော်ကိုသတ်မှတ်ထားတဲ့အဲ့ထိုက်တန်ခြင်းနဲ့ဘုရားရဲ့ရှိတော်မှာကျွန်တော်တို့ချင်းကဘလို့ချင်းနေမဲ့ဖြစ်နေတယ်ဒီနေ့ဘုရားတဲ့ကိုဒီနေ့ဘုရားတဲ့ကိုချင်းရတယ်ဘုရားတဲ့ကိုအချင်းချင်းမုန်းငယ်ကိုပမာဏမှုနဲ့ပမာဏမှုနဲ့ဒီတော့နောက်ဆုံးကျွန်တော်ဒီနေ့ပြောချင်ရတာမုန်းငယ်ကိုမနတေလုတ်တဲ့ကြာဘုရားနဲ့တင်းဒီတိဆောင်းနေတဲ့ဘုရားရဲ့ဗိမာန်လို့ဆိုတဲ့တင်းရဲ့တက်တာဘုရားရဲ့ဗိမာန်လို့ဆိုတဲ့တင်းရဲ့အိမ်ကောင်ဘုရားရဲ့ဗိမာန်လို့ဆိုတဲ့တင်းရဲ့ဖြစ်သားဆိုဘုရားရဲ့ဗိမာန်လို့ဆိုတဲ့ကျွန်တော်တို့ tomorrow ဒီနေရာမှာတင်းဒီဆောင်းနေတဲ့အမှုမှာလူငင်းချေမှာလူငင်းရဲ့တင့်ကိုကူညီနိုင်မှာမဟုတ်ဘူးကူညီနိုင်တာအဲ့ဒီဘိမှန်ကိုပြင်ရောက်တော့အောင်ကုညီရတာဘုရားရဲ့ဝိညာဉ်တော်ပဲဖြစ်တယ်။အဲ့ဒီဝိညာဉ်တော်ကိုဝိညာဉ်တော်ရဲ့မာစခြင်းကိုသင်ခံရပါ။ဒီနေ့သင်စားတဲ့သင်ရဲ့လက်နဲ့စားတဲ့ဘုကသင်ရဲ့လက်နဲ့လည်းဘုရားကပြီးဆုံးအောင်လှုပ်ဆောင်တော်ပြီးနေဆိုတာကိုဒီနေ့ရောက်တဲ့ပုံမှာဘုရားသင်ခံပြုပါမယ်။